ပြန်ပွဲတစ်လျှောက်လုံးပစ်တယ်ဆိုတော့မရှိဘူးเนาะဘန်နေဆို55ကတော့ဘန်ခံရတယ်ဆိုတော့ပြောရမယ်ဆိုလို့ရှိရင်တော်တော်လေးကိုဘန်နေ rate ကအရင်များတယ်အာပကွီတိုအနေနဲ့က9ချိန်ဘန်ထားတယ် win rate ကတော့ 38% ဆိုပေမဲ့လည်းဒီ hero ကို overpower ဖြစ်တယ်ပေါ့เนาะတအား strong နေရဲ့ထဲမှာဘာအတွက်ကြောင့်မို့ဒီ hero ကိုဘန်တာတော့အကောင်းဆုံးပဲဖြစ်မှာပါဆိုတော့ offline ရော jungle ရော solo ရရတာတော့ off ဒါပကွီတိုပေါ့เนาะဆိုတော့ဘန်တော့ဘန်သွားပြီဒါ GR ဘက်ကတော့ပြောရမယ်ဆိုရင်ဒါ Tiki ကိုဘာလို့ ban အောင်မလားပေါ့ဒီကိလိုဘောလေဘန်ရင်ဘန်သွားနိုင်တယ်တီကီနဲ့ကျွန်တော်ဆလီနာပေါ့ဆလီနာဆိုတော့ဂိမ်းဝမ်းတော့ဒါပုံစံလေးပါပဲโอเคသူနေနည်းနည်းလေး changes လေးတွေဖြစ်သွားရပါတော့ Galactico Rising အနေနဲ့ကတော့ဒါ PS နဲ့ Oh my Gen အနေနဲ့ဘလို hero မျိုးတွေဘန်သွားမလဲတစ်ချက်တော့စိတ်ဝင်စားဖို့တော့ကောင်းနေပြီဆိုတော့သူတို့အနေနဲ့ဒါ game number 1မှာနိုင်ထားရတဲ့ confidence လေးတော့ရှိမှာပဲတစ်ဖက်မှာ AI Esports အနေနဲ့ပြောရမယ်ဆိုရင် game number 1မှာသူတို့မထင်မှတ်ဖက်နဲ့ပြန်လဲပြီးတော့အနိုင်ပေးလိုက်ရဆိုတော့သူတို့အနေနဲ့ပြန်ပြီးတော့ဒီ game number 2မှာလဲသူ performance တွေကိုချပြရမှာချပြရမှာ performance တွေချပြရမှာဖြစ်တဲ့အတွက်ကြောင့်မလို့ AI Esports အနေနဲ့လည်းအကောင်းဆုံးစော်ကစားသွားမှာပါဆိုတော့ Galactico Rising အနေနဲ့အခုလောလောဆယ်မှာတော့ Tiki နဲ့ပြီးရခါမှာ Selena လုံးဝကိုမှကျွန်တော်တို့လုံးဝဒီ Immu တွေပါတဲ့ဟာတွေကိုလိုက်ဖြောက်လို့ရတယ်ဆိုတော့ကျွန်တော်တို့ဒီ Time Travel by ပါတဲ့time journey ပေါ့เนาะဆိုတော့ဘယ်လိုပဲဖြစ်ဒီ immu draft တခုကိုတော့ပိတ်လိုက်ပြီပေါ့เนาะ digi free net 12 year 11 off ပိတ်လိုက်ပြီဆိုတော့ ai esport အနေနဲ့နောက်ထပ် ban list မှာတော့ valentina ban ရင်လည်း ban သွားနိုင်တယ်ဒီ valentina တကယ်လို့ပိတ်လိုက်ရလို့ရှိရင်လည်းဒါဘယ်လိုပဲဖြစ် valentina အနေနဲ့ဒီ ultimate ဒီတစ်ပေါက်ကဒီ spare ဒီ ultimate ကိုကျွန်တော်တို့အများကြီးအသုံးပြုပြီးတော့ better sign နေတဲ့ဒီ strategy အကုန်လုံးတော့ဒါအများကြီးအလုပ်လုပ်ခွင့်ရတယ်ဆိုတော့ကျွန်တော်ပြောတဲ့သုံးစံတိုင်းပါပဲဒါ Valentina တော့ banlist တွေတော့ရောက်သွားပြီဗျ ban ပါပဲဗျ Valentina လို့ hero မျိုးကလည်းမ ban လို့ကမရဘူးတစ်ဖက်က IMU တွေသူ့ရဲ့ arcane shade တွေကလည်းတစ်ဖက်အတင်းကhero တွေ gong to ဝင်လာနိုင်တဲ့ hero မျိုးတွေဥပမာ dash scale တွေပါတဲ့ hero မျိုးတွေဆိုသူ့မှာ terrifying လို့လို့ရတယ်အဲ့လိုမျိုးဖြစ်နေတဲ့အတွက်ကြောင့်မလို့တော့ဖြစ်နိုင်လို့ရှိရင်တော့ဒီလို hero မျိုးက ban ထားတာလည်းအကောင်းဆုံးရွေးချယ်မှုလို့တော့ပြောလို့ရတယ်အခုချိန်မှာတော့နှစ်ဖက်အတင်းလုံးကလည်းကျွန်တော်တို့ hero 3កောင်စီကိုပထမအကြော်မှာ ban ပြီးရတဲ့အတွက်ကြောင့်မလို့တော့ first pick မှာကတော့ကျွန်တော်တို့ဒါ black နေနဲ့ကအကိုင်းကိုပဲရွေးချယ်ထားတယ်ဆိုတော့ပြောရမယ်ဆို game number 1မှာလည်းဒီအကိုင်းရဲ့သူ့ရဲ့လုံးဝကို heavy spin လှည့်တာရစတော်တော်လေးကိုတက်ရက်မှုရှိတယ်နော်တစ်ဖက်အသင်းကမှကျွန်တော်လုံးဝ carry hero ဖြစ်တဲ့ဒီ ace ကဲ julian တို့ဘာတို့ကိုမှ down ကိုကတ်ပေးထားတာဆိုတော့တော်တော်လေးကောင်းတဲ့ hero ကိုသူတို့အနေနဲ့ဒါပထမဦးဆုံးမှာပိုင်ဆိုင်ထားရတယ် crown cloud ပဲဆိုတော့တခုစဉ်းစားမှာ gr အနေနဲ့ game 1တော့ဒီ drafting အတိုင်းထုတ်လာမှာလားဆိုတော့အဲ့ drafting တခုကိုကျွန်တော် ai esport အနေနဲ့ဒါဖြီးဖို့ပဲသူတို့မေးခွန်းထုတ်မှာလားပေါ့နော်အဲ့ချက်ကတော့ nested ဝင်စားဖို့ကောင်းတယ်တကယ်လို့အဲ့ drafting တခုကိုဖြီးဖို့ဆိုရင်တော့ဒါ ai esport အနေနဲ့တခု changes လုပ်မှာတော့ changes လုပ်မှာလားဒါမှမဟုတ်ဒီ drafting အတိုင်းပဲ game 1တော့ drafting အတိုင်းပဲထွက်လာမှာလားပေါ့နော်ဆိုတော့အကိုင်းရဲ့နောက်မှာကျွန်တော်ဒီ federin တို့ဘာလို့ထုတ်လာအရန်ကြောက်ဖို့ကောင်းတဲ့ hero နော်လုံးဝကိုမှ ban တော့ရဲ့federin ပြောမလို့သူ့ရဲ့ဒီ crystal light အိုးပြောနေတဲ့ dream မှာပဲထပ်မှန်ပြီးတော့မှပြစ်သွားပြန်ပြီဒီတစ်ခေါက်တော့သူတို့လည်းလေရာတော့ရလိုက်တယ်ဟုတ်တယ်ဒီ oh my genie ရဲ့ signature ရဲ့တကောင်ပဲပြောရမယ်ဆိုတော့ဒီအရှိမှာကျွန်တော်ဒီ reef နေနည်းနည်း struggle ဖြစ်တယ်ဆိုတာလဲဒီရဲ့လို့ပြောရမလဲဒီ blood dragon form ပြောင်းပြီးတော့ဒီ reef ကိုအမြင်နဲ့လိုက်ကြည့်နေတဲ့အချိန်ဒီမှာဒါ UF က manipulation ချဖို့ strike ဖြစ်တယ်ဆိုတော့ဒီတစ်ခေါက်မှာတော့ Lily ရောသူတို့ပြန်ပြီးရွေးချယ်ထားတယ်ဒါဟိုဘက်ကလည်း Faster okay Feather Air Strike တွေနဲ့လုံးဝ aim bullseye လို့ရမယ်အဲကျွန်တော်တို့လုံးဝ late game ရောက်သွားရင်တောင်မှ damage output ကလည်းပေးနေဦးမယ်ပြီးရင်ကျွန်တော်ဒီ high ground defense လို့တော်တော်လေးစင်ပြေတဲ့အဲ main hero လို့လည်းပြောလို့ရတယ်အဲဆိုတော့အဲ့ခါမျိုးမှာတော့သူတို့အနေနဲ့ benefits ကိုပြန်လည်ပြီးတော့ကြောက်ရောက်လာပြီပေါ့နော်ဆိုတော့ Elita အနေနဲ့ blue hero မျိုး ban မှာလဲ Elita အနေနဲ့ကလည်းဒီပွဲမှာထပ်မံပြီးသူတို့အနေနဲ့ဒါ clock ကိုပဲရွေးချယ်ထားအောင်ပါဗျသူကလည်း goal sorry player ဖြစ်တဲ့အတွက်ကြောင့်မှုလို့ပေါ့နော်ဆိုတော့ okay banny list မှာကတော့ထပ်မံပြီးတော့ပဲမဲသီးတာဘန်းရမယ်တော်တော်လေးလေးအာရုံနောက်တယ်သူရဲ့ soul blown နေပြီးရင်ကျွန်တော်တို့ဒီ cyclic eagle တွေကဘတ်တယ်မှာတော်တော်လေးကို stand နေဖြစ်တယ် slow fat တွေပြီးရင်ကျွန်တော်တို့ဒါ magic damage output တွေလည်းပေးသေးတယ်အဲ့တော့ wine walk နဲ့လည်းကိုယ့်ရဲ့ teammate ကိုပြန်ပြီးတော့ဒါဆွဲခေါ်လို့ရတဲ့အတွက်ကြောင့်မို့လို့ပြောရမယ်ဆိုရင်ကိုယ့်ရဲ့ teammate ကိုကယ်လို့လည်းရအောင်မယ်ဗျဟုတ်တယ်ဆိုတော့အဲ့တော်တော်လေးကောင်းတဲ့ support tank ပုံစံမျိုးဆော့လို့ရတဲ့ဒီမဲသီးတာကိုသူနေနဲ့ဘန်းထားတာတော်တော်လေးကောင်းပါတယ်ကေဝန်တော့လည်းဒီမယ်ဒေတာနဲ့အကားရဲ့ကျွန်တော်ဒီကွန်ဘိုပေါင်းမှုကနေအများကြီးကျွန်တော်အလုပ်လုပ်ဖြစ်ခဲ့ရဆိုတော့ဒီဘက်မှာကရီနာနဲ့ဆိုတော့ဘယ်လ်မုတ်ကထပ်ပြီးပိတ်လိုက်ပြီဒီကတော့ AC ရဲ့ hero တွေဖြစ်တဲ့နှစ်ကောင်လုံးတော့ဘန်နီလစ်တွေတော့ရောက်သွားပြီပေါ့ဆိုတော့ AC နေတဲ့ကျွန်တော်ထပ်ပြီးတော့ Julian တော့ကင်ဝင်းတော့ရှိအောင်မယ်ဒါပေမဲ့ဒါတို့အနေနဲ့တောက်ထက် second phase မှာနောက်ဆုံးBan-nilist ဆိုတော့ဒီဘက်ကကျွန်တော်ဒီ core carry တွေတော့ထွက်မလာသေးဘူးဆိုတော့ mass man တွေပဲဘန်မလားဒါမှမဟုတ်လို့ရှင်ကျွန်တော် Ruby တော့ဖန်သွားတယ်။ I am offend by standing by လေသူပြောတာ I am good or I am offend လို့နေရလေ။အဲတစ်ဖက်အသင်းကနေပြီးလုံး standing by တော်တော်ပေးနိုင်မယ်ဆိုလို့ရှိရင်အဆင်မပြေဘူးပေါ့နော်။ဟို dash by ကျွန်တော်ခုနကပြောခဲ့သလိုပဲ dash by hero မျိုးတွေလုံးဝကိုမှဟိုအဝင်ထွက် initiate အရန်လို့ကောင်းတဲ့ hero တွေကဒီ Ruby အနေနဲ့ control လုပ်နိုင်တယ်။ဆိုတော့တော်တော်လေးကောင်းတဲ့အဲ ban နဲ့ရွေးချယ်မှုလို့ပဲပြောလို့ရတယ်။
ဆိုတော့ Alita အနေနဲ့ဘယ်လို hero မျိုးတွေထပ်မံပြီးတော့ရွေးချယ်သွားမှာလဲ Asmarita D ရဲ့ Asmarita ဆိုတော့ပြောရမယ်ဆိုလို့ရှိရင်တော့ခုချိန်မှာတော့ D အနေနဲ့ Asmarita ရထားတယ်သူ offline မှာဆိုလို့ရှိရင်တော့အဲတစ်ဖက်အင်းကဒီ Federin ကိုတော့သူ့အနေနဲ့ AC ထိန်းလို့တော့ရမှာပြဗျာဘာဖြစ်လို့လဲ Crystalline Armor ကလည်း stat တွေများရများဆိုရှီးနေတယ်ဆိုတော့တစ်ဖက်ကဒီ Asmarita ရဲ့ဒီ Frost Moon ရှီးကပါအောင်မယ်ပြီး Stardust တွေနဲ့လှည့်မယ်ဆိုလို့ရှိရင်တော်တော်လေးအဆင်ပြေနိုင်တယ် Okay သူတို့ကတော့ထပ်မံပြီးတော့ပဲကြောက်တာ Gumi အနေနဲ့ဂူလောစင်မှာ Atlas ပြီးလို့ရှိရင် Aridae Aridae ဝက်ထပ်မံပြီးရွေးချယ်ထားတယ်ကျွန်တော်အနေနဲ့ကဒါ Game Number 1ကြည်တုံးပါဗောနော်ဒီ Aridae အနေနဲ့ကဒါအဆင်ပြေနိုင်ပါမလားလို့နည်းနည်းလေးတော့ worry ဖြစ်သွားတယ်သူ့အနေနဲ့က Heavy Crossbow တွေပိုင်းနဲ့ပြစ်လို့ရခဲ့ရင်တောင်မှပြောမယ်ဆိုရင်သူ့အနေနဲ့နည်းနည်းလေးတော့ဟိုပေါ့နော် position လေးကအရန်ခက်ခဲတယ်သူ့အနေနဲ့ဝင်ထွက်တည်းသတိထားဖို့လိုမယ်လို့ကျွန်တော်နေမျှော်လင့်မယ်တော်တော်လေးကောင်းတယ်ဒါပေမဲ့အခုလောစ Galactico Rising ရထားတာကလုံးဝကုန်မှတာ combo combo hero ရထားတာ oh lin ဆိုတော့ AI နေနဲ့ lin lin နေနဲ့ပြောရမယ်ဆိုသူတို့ HP nerf ထားရဆိုပေမဲ့ဒီတစ်ခေါက်မှာ lin နေနဲ့ early game မှာတကယ်လုံးဖြစ်လာမယ်ဆိုလို့ရှိရင် gumi ရောကောင်းကွန်ထရိုးနိုင်နေပြာဟုတ်တယ် everything နေနဲ့ကျွန်တော်တို့ဒီခုနက game 1မှာ late game မှာတောက်လျှောက် strong နေဒီနေနဲ့ဒါ light ထင်းသေးရဆိုပေမဲ့ဒီတစ်ခေါက်မှာတော့ကျွန်တော် lin ဒါပေမဲ့ပြန်ပြီးတော့ပြန်ကြည့်မယ်ဆိုလင်းနေနဲ့လည်းပြန်ပြီးတော့ဒါ pressure တော့များတယ်ဒီက blue buff မရသွားတဲ့အချိန်နေပိုင်းနေ early game မှာသူ့နေနဲ့ဒီ hp တွေဒါ nerf ခံထားရတဲ့ပိုင်းနေကဘယ်လောက်ထိ damage output ထွက်မလဲပေါ့ဒါ raise up ပြီးလိုက်တဲ့ begin လို့ပဲကျွန်တော်တို့မြင်နေပေါ့နော်ဟုတ်တယ်ပြောရမယ်ဆိုလို့ရှင် lin နေနဲ့တော်တော်လေးလေးအခက်တွေ့မယ်လို့ထင်ဒါပေမဲ့သူ့ draft ကလည်းကောင်းအောင်ပါကဲပြောရကြရင်ကျွန်တော်တို့ in game နဲ့မှပြန်တွေ့ကြရပါဘော Okay, အလုံးကိုကျွန်တော်တို့ဒါ game number 2ကနေပြန်လဲပြီးတော့မှကြိုးတို့လိုက်ပါတယ် Galactico Rising နဲ့ AI Esport ရဲ့ပွဲစဉ်ကောင်းတပွဲဖြစ်မယ်ဆိုတော့ကျွန်တော်နေရောပြောနေပြည်ရပါ Okay, ဆိုတော့ဒီပွဲကကျွန်တော်တို့ဒီ AI Esport အတွက်နောက်ဆုံး chance တစ်ခုလည်းဖြစ်သွားနိုင်တယ်ဒါကြီးကအတွက်ကတော့ရှေ့က game ဝင်နိုင်တဲ့အတွက်တော့ confident ဒီ pressure နဲ့တော့ကျင်းနေဆိုပြီးဒါ AI Esport အနေနဲ့တော့နောက်တစ်ချိန်ထပ်ပြီး pressure နဲ့ထပ်ဆော့ရအောင်ပါဆိုတော့ဒါပေမဲ့ level ဖြစ်ဒီ account tracking အခြေအနေရတော့ AI Esport အနေနဲ့အား game မှာအများကြီးလုံးလုံးဖြစ်နိုင်တယ်ဗျာပြောရမယ်ဆိုလို့ရှိရင် ace gate lane အနေနဲ့အဆင်ပြေနိုင်ပါမလားခုတော့နည်းနည်းတဝိရာရောရှိတဲ့အခုချိန်မှာတစ်ဖက်တင်းကနေပြီးလာပြီးတော့ဒါပြောရဆိုတော့မှာ ace နဲ့အရန်ခက်ခဲရှိနိုင်တယ်ပေါ့နော်ဒါပေမဲ့လည်းဒီဘက် black တကောင်တည်းပဲ maybe နောက်ကနေ light ပြီးတော့လှည့်ဖို့တော့ကြိုးစားနေရဆိုတဲ့အခါမျိုးပဲ okay feather လှမ်းပြီးတော့ပြစ်တယ်ဆိုပြီး black နေနေ ace လေးပဲနောက်ပေါ်ပဲပြန်ဆုတ်ထားသေးတယ်အောက်လမ်းမှာကတော့ ban တို့ဒီနဲ့တွေ့တဲ့အခါမျိုးမှာသူ့အနေနဲ့တော့အရန်ခက်ခဲမယ်ဘာဖြစ်လို့လဲဆိုသူ့မှာ crystalline armor တစ်ဖက်ကနေပြီးတော့ stardust ဖြစ်တဲ့အတွက်ကြောင့်မလို့သူ့အနေနဲ့ face to face တွေ့တဲ့အခါမျိုးတွေမှာအရန်ကိုခက်ခဲမယ်လို့တော့ကျွန်တော်အနေနဲ့တော့ထင်ပါတယ်ခုနကတော့ကျွန်တော်တို့ black နေနဲ့တော့ mera 5 fan မျိုးတစ်ချက်လာချက်ကြပြဆိုတော့ lane နေနဲ့အပေါ်မှာကျွန်တော်တို့ rabbit စားပြီး blue bat စားမဲ့အခြေအနေတခုကိုနားလေကျွန်တော် bf နေနဲ့တော့ side changes လုပ်ပြီးတော့ဘက်က torre ရဲ့ resources တွေတခုလုံးတော့ငါသိမ့်ပိုက်ဖို့တော့လုပ်ထားရဲမှာ maybe နည်းနည်းလေးတော့ကျွန်တော် flick ကတော့ plane ကြီးတော့ပေးလိုက်ရတယ်ဗျာဆိုတော့အဲ့ပေးတာတော့နည်းနည်းလေးတော့မတန်ဘူး bf တောက်ချတော့ light ပြီးတော့ချနေတဲ့နောက်မှာတော့ maybe နည်းနည်း first blood ပေးရဖို့တော့ဒါပေးရပြီဗျပေးရဖို့တော့များများသွားတယ်ဗျာဒီနေ့ဒါပြောရမယ်ဆို power of nature ရဲ့ဘာကြီးနဲ့ကြီးပြီးတော့သူကတော့ interview လုပ်ပြီးတော့ပြန်ပြီးနောက်ကိုဆုတ်ခဲ့တယ်ဆိုရင်တော့မှသူ့အနေနဲ့ဘလို့မှတော့အဆင်ပြေမနေဘူး lane နေနဲ့ကတစ်ဖက်မှာချေမှာ live ပြီးတော့ပဲ jungle မှာ live spam ပြီးတော့သူ့အနေနဲ့ focus ထားရင်ဒါပေမဲ့တစ်ဖက်အသင်းရဲ့ jungle သူ့အနေနဲ့ကလည်း LG မမြားသေးဘူးသူက tank public မြားသေးတဲ့အတွက်ကြောင့်မို့သူ့အနေနဲ့နောက်ကိုတော့ဆုတ်အောင်မှာပဲ black အနေနဲ့ကလည်းသူခေါင်းတွေပြေးပြေးတိုးပြီးတော့ပဲ stand နေပါပြီးပေးဖို့ကြိုးစားနေရေပေါ့နော်အဓိက atlas bar နေအတွက်ကြောင့်မို့လို့တော့ lane ကတော့တော်တော်လေးတည်ထားဖို့တော့လိုအပ်တယ်ဗျမှန်ပဲဗျဆိုတော့ lane အနေနဲ့ဒီ common struggle ဖြစ်မလားဒါပေမဲ့ကျွန်တော် ace အနေနဲ့ lane ကတော့ဒါ confident pick တစ်ခု pick ဒါလို့ပဲကျွန်တော်မြင်နေကျွန်တော် ace အနေနဲ့ကလည်းဒါ lane ကိုတော်တော်လေးအဆင်ပြေရေဆိုတော့ lane ဟုတ်တယ်ဆိုတော့အပေါ်မှာ gumi နေတော့ဒီချိန်မှာတော့ free fan ပြီးတော့ရနေတော့မယ် ban တို့ lane ကတော့တစ်ချက်တော့ပြေးပြီးတော့ကြည့်နေတော့မယ် feather တစ်ချက်တော့ထိန်းရသေးဆိုရင်ဒီ win တော့ထိန်းတော့ထိန်းရသေးရေဗျဟုတ်ကျွန်တော်တန်ပြောင်းပြန်လို့လုတ်ခိုင်းဒီနေ့စတာမွန်ကျဲလိုက်ပြီးဆိုအနေနာပြီးတော့နောက်ကနေ oh my god ဒီ zettai တွေမှာ shadow energy တွေလိုက်ပြီးတော့ပေးထားတယ်ဒါပေမဲ့တေးတော့တေးမသွားဘူးဗျဒီနေ့နဲ့ပြောရမယ်ဆိုသူ့မှာ frost moon ရှိရှိနေတော့ကြောင့်မို့ဒီနေ့ကတန်ပါပေးပါချက်ပြီးတော့ချလိုက်တဲ့ဆိုရဲအနေထားပဲမလုတ်ပါလေဒီဘက်ကနေ ps နေနောက်ကတော့ပြန်ဆုတ်ထားတယ် wine chat ထပ်ပြီးတော့တိုက်ထားရတဲ့ဆိုရဲအခါမျိုးမှာကတော့ဒီဘက်ကနေပြီးလုံးဝတတဲကဒီဘက်မှာလုံးဝကို galactico rising ဘက်ကိုရောက်နေပြီး ace နေနောက်ကိုပြန်ဆုတ်ဖို့တက်နိုင်လို့ကြိုးစားအရန်ကို energy များတယ်ဒီဘက်ကနေပဲလား Aiesport ခြာရဲဆိုရဲအနေထားမျိုး owen genie ဘာလုတ်ပါလေအရန်ကိုခက်ခဲနေပြီးဆိုရဲအနေထားမျိုးထပ်မှန်ပြီး devke ရသွားပြန်ပြီးဆိုတော့ AI Esport အနေနဲ့တော့ပထမဦးဆုံးတော့2မိနစ်တွဲမှာအနေငယ်အမှားလေးရအကြောင်းမို့လို့
သူတို့အနေနဲ့တော့နည်းနည်းလေးခက်ခဲသွားပြီလို့တော့ပြောလို့ရရတယ်ဗျ။နည်းနည်းလေး connection လွတ်သွားပြီပုံစံမျိုးတွေ့ရတယ်။ဆိုတော့ Saturday ရောဆိုတော့ Hero Kane 2កောင်လောက်ထိပါပေးရတယ်။ဒီအချိန်မှာ GR အနေနဲ့ Hero Kane 3កောင်လောက်ထိပါရထားတယ်။ဆိုတော့ Early Game 3မိနစ် time ပဲအနီးနားလေးကိုရောက်တဲ့အချိန်မှာ AI Esport အနေနဲ့တော့ဒါ Hero Kane 3កောင်လောက်ထိပါဖွင့်ပြီးပေးထားတာဗျ။ဒီအချိန်ရောဒီအချိန်မှာတောက်ချောက် fan နေတော့မယ်။ဆိုတော့ Gumi ကလည်းလုံးဝ lane ကို free fan space ရထားတာဗျ။ပြောရမယ်ဆိုလို့ရှင်ပထမဆုံးစတင်ပါပေးလိုက်ရတဲ့အတွက်ကြောင့်မလို့ Galaticos Rising အနေနဲ့ကတော့ဒါနောက်ဝမှာတော့နည်းနည်းလေးတောင်မှပြန်ပြီးတော့ပေးလိုက်ရတယ်ပေါ့နော်ဆိုတော့ AI Esport အနေနဲ့က AI Esport အနေနဲ့ကအရန်ဟိုတတိထားဖို့တော့လိုအပ်လာပြီဒီလိုမျိုးသာခဏခဏမှားနိုင်မယ်ဆိုရင် AI အတွက်အရန်အန္တရာယ်များနိုင်တယ်ပေါ့နော်ဆိုတော့ maybe ဒီဘက်ကနေပြီးအကောင်တော့ Fanneling တယောက်တည်းပဲပေးထားရဆိုအနေထားမျိုး Wide Shot ပြေးတိုက်တယ် Feather Air Strike နောက်ကနေပြီး Cloud အနေနဲ့ Blazing Wave မှာထက်ပေးထားတယ်ဒါပေမဲ့ Blast Shoot ပြန်စီးထားတယ် Oh my Genie လိုက်ပြီးစတဲ့လုံးနေဒီဘက်မှာ Harris Pin ကတ်ထားတယ် Kit အနေနဲ့ Blow မှလုံးလို့မရဘဲ Kit နဲ့သေးဝဲလေးနေ Stand Up လေးရောက်လာတယ် Ace ဘာထက်မှန်ပြီးတော့လုတ်ပြအောင်မှာလဲနောက်ဆုံးမှာ Black ကိုလိုက်ပြီးတော့ Physical ကိုကိုကျိုးသားနေရဆိုတဲ့အခါမျိုးမှာကတော့ထက်မှန်ပြီးတော့ပဲ Ace အနေနဲ့ကတော့ဒီဘက်ကနေပြီးတော့ထက်မှန်ကေးတွေရရှိသွားပါပြီဆိုတော့ Mid Lane မှာတော့ Gumi အနေနဲ့အကောင်းဆုံးပဲ Ghost Shield တော့လာခွာနေဒီအနေနဲ့လုံးဝမပေးကျင်အဲ့ဒီအခါမျိုးမှာ Frost Moon Shield တွေကတက်ပြီးတော့လိုက်ပြီးတော့ Stardust နေလှည့်ဖို့ကျိုးသားရဆိုပေမဲ့ Gumi အနေနဲ့နောက်ကတော့ပြန်ပြီးတော့ဆုတ်သွားခဲ့ပြီပဲဖြစ်ပါတယ် 2-4-2-3 အခြေအနေမျိုးမှာ Gumi အနေနဲ့ Ghost Shield တွေအကုန်လုံးရသွားတော့ GR ဘက်ကနည်းနည်းလေးတာရပြောအောင်မေဗျာဟုတ်တယ်ဆိုတော့ AI Esport အနေနဲ့ခုနကဒီ Team Fight တစ်ခုမှာတော့ဒါ Hurricane တစ်ကောင်လောက်ထိပြန်ရသေးတယ်ပေါ့နော်ဆိုတော့နောက်ထပ်ဒီထွက်လာမယ့် Object က 25 second အဲ့ဘတ်တယ်တစ်ခုကိုထပ်ပြီးကြည့်ရမယ်ဗျာဆိုတော့ဒီအောင်မှာနည်းနည်းလေးတော့ထိန်းတော့ထိန်းခံနေရမယ် PS မှာဝင် join မယ်ဆိုတဲ့အနေထားအလီဒါအနေနဲ့တော့ပထမဆုံး4မိနစ်တွင်မှာတော့ဒီမွန်ဟန်တာ item တော့ပြီးသွားပြီဆိုတော့ pick ရတဲ့ damage တွေကနည်းနည်းလေးတော့ပါလာမယ်ပေါ့နော်အဓိကအခုလိုအချိန်မျိုးမှာ Gumi အနေနဲ့ Gyu site ဖို့တော့လိုတယ်အဲတစ်ဖက်က out of 50တွေ blazing wave တွေနဲ့ဆိုလို့ရှိရင်တော့အလီဒါအနေနဲ့ damage ထွက်လာနိုင်တယ်အခုတော့မှကျွန်တော် out of 50တစ်ချက်မှာသွေးနည်းနည်းလေးကိုင်းသွားတယ် Gumi ကအရန်တတိထားဖို့လိုအပ်နေပါပြီဘာဖြစ်လို့သူကနောက်ပိုင်း late game ရောက်ရင် damage တွေကပို့ပြီးတော့များလာနိုင်တယ်ဒါပေမဲ့ mid game လောက်ထိသူ့နေအရန် Gyu site ဖို့လိုတယ် ban အနေနဲ့ out of position ဖြစ်သွားရယ် star move feather air strike နောက်ကလေ link ကလည်းဗတန်ပပလစ်ချက်ပြီးတော့ပေးရဆိုတဲ့အနေထားမျိုးပဲ airbo မပေးသေးဘူး4 versus 1ဒါပေမဲ့လည်းနောက်ဆုံးတော့အဆုံးတက်လိုက်ရပါပြီပြောရမယ်ဆိုလို့ရှိရင်သူ့အနေနဲ့လုံးဝ out of position ဖြစ်တဲ့ဆိုရင်တော့မှတက်နိုင်လို့ခိန်းထားရပေါ့နော်အဓိက Galaticos Rising တစ်ဖက်ကတာတေရဖို့အတွက်ကိုသူ့အနေနဲ့အဲဒီဘက်ကတင်းဘက်ကိုမျှခေါ်ထားတဲ့ပုံစံမျိုးနဲ့ဘိတ်သွားတယ်လို့ပဲပြောရမယ်ဗျဆိုလို့ပြောမို့ဒါတော့မှခုနကတော့ kick ကတော်တော်ကြီးကိုတွေးကြတာဟုတ်တယ်ဆိုတော့ Oh my Jimmy အနေနဲ့ဒီတစ်ခါမှသူ့ရဲ့ signature ရထားရင်မှာ down shot pressure ပြီးနေအပေါ်မှာ Gumi ကလည်း down shot framing ရထားတဲ့အချိန်မှာ GR အနေနဲ့နောက်ထပ်တာတဲ့တစ်ခါမှရရှိသွားတယ်ဆိုတော့အပေါ်မှာ 3-2 အလီဒါအနေနဲ့ back up တော့လိုရဲ Oh my Jimmy down shot လာ join တဲ့တစ်ခါမှာတော့first tower ပေးလိုက်ရတယ်ဗျာဆိုတော့ online မှာလည်းပြန်ပြီးတော့ trading လုပ်မဲ့အနေထားတခုဟုတ်တယ်ဆိုတော့ online မှာ tower ပြန်ရပြီ star moon တော့ feather air strike kick ကတော့ဒဲတယ်ပါပြီးတယ် banon နေပြေးဝင်လာတယ် tank မှာလုတ်တော့မယ် okay ဇက်တိုက်ကြီးကြိုက်နေတယ် banon တွေးတော်တော်လေးကိုင်းသွားပြီး three man tank မှာလုတ်ထားရဆိုရင်အောက်မှာတော့ kick နေနေတော့ magic damage တွေပေးပြီးတော့ပဲအဲကျွန်တော်ဒါ fred ring ကိုတော့သုံးသက်ထားတယ်ဒါပေမဲ့၃កောင်၁កောင်ဖြတ်တော့အရန်ခတ်ခဲတယ်နော်ဟုတ်တယ်ဆိုတော့ပြောရမယ်ဆိုရင်ဒီ fred ring ကတော်တော်လေးကိုမှဟိုလုံးဝ jewelry ပဲဖြစ်နေရဲ့ဒီလိုအောင်ပြောရတယ် wine chat ပြေးတိုက်တယ် ace နေတဲ့ mic ကိုပြန်ရောက်လာပြီး threat နေထားနေပါဘာလုံးမလဲ black နေနေတော့ perfect match နောက်ကိုပြန်ထွက်လာ free ကပြန်ဝင်လာတယ် free man fantasy နောက်ကနေပြီးဝင်လာတာကတော့ blazing wave လိုက်ပြီးတော့ elita နေနဲ့ပြစ်ဖို့ကြိုးစားနေတယ် gumi ကိုလည်းရရှိသွားတယ်သူလည်းသွေးတော်တော်လေးတော့ကိုင်းနေပြီ ps နေနဲ့ကတော့ဒီဘက်ကနေလိုက်ပြီးတော့လှုပ်ချင်နေဆိုပြီးမလဲ oh my genie 2 versus 1ဒီနေနဲ့ဘာထက်မှန်ပြီးတော့လုတ် oh မှာလဲ from fushi star death killing spree ဒီနေနဲ့ထက်မှန်ပြီးတော့ရရှိသွားတယ် ps နေနောက်ကိုစုပ်ဖို့တော့အရန်ကိုလုတ်အပ်နေပြီအဲ့ခါမျိုးမှာဒီနေကဘာလို့မလဲ okay bandu နေနဲ့လာကြည့်ပြီးတယ်အဲ့ခါမှာဒီနေနောက်ကိုပြန်ပြီးပတ်သွားခဲ့ပြီဗျဆိုတော့ Hurricane ပြန်ပြီး trading လုပ်လိုက်ရရဆိုပေမဲ့ tower ပေးလိုက်ရတာ AI နေနဲ့တန်တော့မတန်ဘူးဗျ။ဒါပေမဲ့သူတို့ core carry ချင်းချင်းရှင်ပြတဲ့အချိန်မှာတော့ Elita နေနဲ့ဒီတစ်ခေါက်မှာတော့ Gumi ရောတတ်နိုင်လိုက်တယ်ပေါ့နော်။အဲ့ဒီချက်ကတော့ဒီ AI ဘက်ကအများကြီးတတ်တာသွားပြီပဲပြောရမယ်။ Blue Wave ပြည့်ပြည့် first tower ပေးလိုက်ရရင်နောက်မှာကျွန်တော် back control အများကြီးပေးလိုက်ရတယ်။ကျွန်တော်ဒီမှာဆိုလို့ရှိရင်လေ Athlet ရဲ့ Fade Lane ထဲမှာပါသွားတဲ့ချက်တီးကိုဒီ battle တစ်ခုကအများကြီးဆုံးဖြတ်ဖြစ်သွားတယ်ဆိုပေမဲ့ AI Esport နေနဲ့ဒါ coverage အကောင်းဆုံးတော့ပြန်လုထားရပဲပြောရမယ်။ဒီကလည်း core ရလိုက်တာပေါ့နော်။ဆိုတော့ mid tower ပေးလိုက်ရတဲ့ impact ကတော့တကယ်ကြီးကိုကျွန်တော်တို့အများကြီးနောက်ရှက်ဖြစ်လာတော့မှာဗျာပြောရင်းဆိုလို့ပဲကျွန်တော်တို့ဒီ down ကခံရတော့မှာ shut down မှာကျသွားတယ်ဗျာပြောရမယ်ဆိုလို့ရှိရင်လုံးဝကတော့တခေါင်လေးပြတ်သွားအနေထား Bando ကတော့ top lane ကိုရောက်သွားပြီ maybe wide chat ပြေးတိုက်တယ်နောက်ကလည်း physical ဖြစ်တဲ့အောက်မှာတော့ feather air strike Bando နေနဲ့ထပ်ပြီးတော့ကျသွားတယ် 9-8 နှစ်သိန်းစလုံး K ကတော့မကွာဘူးဒါပေမဲ့ပြောရမယ်ဆို Galaticos Rising ရဲ့ play style ကတော်တော်လေးမိုက်တယ်ပြောရမယ်ခုနကလည်း perfect match နဲ့ပြန်ထွက်သွားတာကတစ်ဖက်သင်းက AI Esport ကိုတမျိုးထင်အောင်လုပ်ပြီး flicker နဲ့ပြန်ဝင် final lane ကတော်တော်လေးကိုအရန်လှပလွန်သွားကြည့်ရပါတော့ဒါတဲ့ဝေးဒီလိုက်သူနေထားပြီး8နဲ့ပါလို့မဒီ tactic ကိုဖယ်သိရမှာ PS နေရောက်ယူသွားတယ်အင်းနေနဲ့ tamper play ပဲတော့ပြီးနောက်ကတော့ပြန်ဆုတ်လိုက်ရပြီ AI Esport အနေနဲ့ပြောရမယ်ဆိုလို့ရှိရင်တော့ဒီတစ်ခါ tactic ပါထပ်မံပြီးပြေးလိုက်ရတဲ့အတွက်ကြောင့်မဟုတ်လို့တော့ Galaticos Rising ရဲ့ network တွေဟာတဖြည်းဖြည်းပို့ပြီးတော့တာသွားနိုင်တာပဲဖြစ်ပါတယ်။ဒါတော့ပြီးတော့မပြီးချင်သေးဘူးဗျာ။သူတို့အနေနဲ့ maybe နေတော့ဒီချုံနဲ့ကိုပြန်ပြီးတော့လာကြည့်နေတော့မယ်။ Oh my genie down shot ကို pressure ပေးရဲ့နောက်ထပ် short wave တွေပြီးတော့ပေးချင်နေဆိုရင် ace နေချက်ချင်းပဲပြန်ပြီးတော့ fall သွားပြီဗျာ။ဆိုတော့ lane trade တွေနေအကုန်လုံးတော့ပြီးထားရသေးရဆိုရင်အထဲကြီးဝင်ပါလား။ PS down shot Oh my genie short wave အောင်မှာတကောင်တော့ပြန်ပြီးတော့ kill တော့ကျသွားရဗျာ။ PS နေတော်တော်လေးကောင်းနေပုံစံနေလောက်ပြနေရဗျာ။ဘတ်ဘတ်တွေပြေးပြို့ဝင်တာတွေကစ
kick ကို တန်း ပြီးတော့ ပေါ့ ထေး သွား နိုင် ရယ် ဆို ရယ် damage က တော်တော် လေး လုံ လောက် နေ ရယ် follow ရယ် damage ရမ်း များ နေ ဆို တော့ ကာ ပြီးတော့ AI နေ နဲ့ cloud blasting wave ထပ် ပြီးတော့ ခွဲ ရယ် ဆို ပြီးမလဲ ဂူမီ နောက် ကို ပဲ တာတာ ရဲ ပြန် ဆုတ် သွား ရယ် heavy spin ဒီ အနေ နဲ့ ရောက် လာ ရယ် maybe ace ကလည်း ဒီ wall ပေါ် ကနေ ဘာ ထက်မှန် ပြီး လုံ ပြ အောင် ပါ လဲ ဒီ ဘက် မှာ ဒီ အနေ နဲ့ က light ပြီးတော့ ပဲ map ကို တော့ vision open နေ တဲ့ အခါ မျိုး မှာ တော့ ကျွန်တော် black အနေ နဲ့ က ဒီ ဘက် မှာ ကောင် နေ ပဲ ဒါပေမဲ့ ace အနေ နဲ့ အောက် ကို တော့ tame သွား သေး ဘူး သူ အနေ နဲ့ map မှာ ဘာ လုပ် မှာ လဲ တစ်ချက် တော့ ကြည့် ရမယ် ဆို အခါ မျိုး မှာ တော့ flash play ဖိတ် ပြီးတော့ သီး သွား ရယ် နောက် ကို တော့ ပြန် ဆုတ် သွား ခဲ့ ပြီး oh my genie ace လေး ပဲ တာတာ ရယ် ပဲ သူ့ ရဲ့ ဒီ shadow energy တွေ magic shower တွေ နေ ပဲ တာတာ ရယ် ပဲ creep wave ကို တော့ ရှင်း ထား ပါ သေး တယ် ကျွန်တော် early game မှာ တောက်လျှောက် live ပြီးတော့ လုံးလုံး နေ ရမယ် AI e-sport အနေ နဲ့ ဒီ ချိန် မှာ ရန် ကြီး တော့ တာ နေရာ မျိုး မတွေ့ ရအောင် map control GR ဘက်ကလုံးဝအပြည့်အဝကိုယူထားတာ power back ပါထပ်ပြီးတိမ့်ပိုင်အောင်မယ်နေတာဆိုတော့ air strike ချောက်ချောက်ထားပြီးဆိုပေမဲ့ fatalin တကောင်လုံးတော့ပါလိုက်တော့မှဂူမီရဲ့ပြစ်ချက်တွေအောင်မှာတော့ skate တကောင်တော့ချောက်ချောက်သွားရဲအဲ့တော့မှ baby ထပ်ပြီးတော့ပေးဆက်နေရရင်လည်းတကောင်လောက်ထိပါပေးလိုက်ရတာဗျပြောရမယ်ဆိုလို့ရှိရင်တော့ဒီ feather air strike ချနေတာတော့မှ ban လို့နေနဲ့သွားပြီး tank လုံးလို့ရအောင်မှာသွားလို့တာအဲ့ခါမှာတော့ milling ရဲ့ second tower ကိုပါထပ်မှန်ပြီးတော့ galactico rising ထပ်မှန်ပြီးတော့ရရှိသွားတယ်ဆိုတော့ကျွန်တော်ပြောရမယ်ဆိုလို့ရှိရင် AI e-sport တွေနဲ့ဆိုတော့ tower တွေပြန်လဲရယူဖို့တော့လိုအပ်သေးတယ်ပေါ့နော်ဟုတ်တယ်ဆိုတော့ tower က၄လုံးတောင်ရထားတာအဲ့တော့ကြောင့်မလို့လေ Galactico Rising အနေနဲ့ကတော့ lane ကြီးမှာတော့နည်းနည်းလေး lane ကတင်းပိုင်းမှာတော့သူ့အနေနဲ့သိချရတဲ့အနေအထားမျိုးမျိုးတော့ရှိတယ် AI Sport ကနည်းနည်းလေး queue size ဆိုတော့လိုအပ်တယ်အဓိကကပြောရမယ်ဆိုလို့ရှိရင်ဒီကျွန်တော်ဒါ Ace ပေါ့နော် Ace ကဒီ Jump Plate Damage တွေပါရီကလည်းတော်တော်လေး queue size သူ့ရဲ့အဝင်ထွက်တွေကအရန်ခက်ခဲနေတယ်အဓိကက PS ကဘယ်ဘက် flame ရှိရပါတယ်ဟုတ်တယ်ဆိုတော့ PS ကကျွန်တော်ဒီအကန်းရယ်ပြီးတော့ကျွန်တော်နောက်ကနေပြီးတော့ Black ကဒီအဲ့တော့ athlete ကဖြစ်တဲ့အတွက်ကြောင့်မို့သူ့အနေနဲ့ဝင်ရတာအရန်ကိုခက်ခဲနေတာကိုတွေ့ရတယ်။ကိုမင်းလည်းရောက်လာပြီ။အဲ့ low တော့ဒါ Galactico Rising first low ကိုလည်းစပြီးတော့ဒါချိုးသားတော့များတန်ပြီးတော့ရှိတယ်ဗျ။ AI နေနဲ့လာယူဖို့တော့သုံးပြချက်ချထားတာတော့မဟုတ်ဘူး။သူတို့ lane တွေကတော့ pressure တော့ယူပြီးမှပဲလုပ်မယ်ပေါ့နော်။ဆိုတော့ Banno နေနဲ့အောက်က Ace ကိုတော့ထိနိုင်ဆိုပေမဲ့ Ace နေချင်းအမြဲလို့လာ join လို့တော့ရတယ်။ဆိုတော့ online ရဲ့ pressure လုံရင်းနေပဲသူတို့ first low defense ကိုပဲဒါရွေးချယ်ထားတယ်ဗျ။ဆိုတော့ AI e-sport နေနဲ့ချက်ချင်းဆိုလို့ပဲသူတို့ defenses ကိုတော့ changes လုပ်သွားရတဲ့ပုံစံမျိုးပေါ့နော်။ဆိုတော့ဒီကလည်း mega second tower လောက်ထိပေးထားတဲ့အချိန်ဒီခုမှာ map ကိုအကောင်းကောင်းကြီး control လုပ်ရတယ်ဗျ။ဆိုတော့ PS maybe ကိုထိနေနေဆိုပေမဲ့ maybe နေနဲ့တော့ escape ဖြစ်နေတော့မယ်ပေါ့နော်။ဆိုတော့ပြောရမယ်ဆိုလို့ရှိရင်အခုချိန်မှာကသူတို့အနေနဲ့ကပြန်ပြီးတော့ lane cutting ဘက်ကို view site ကတော့မှ AI ဟုတ်တယ် lane phase ကိုပြန်ကြည့်ရမှရတော့မယ်ဗျ။အပေါ်မှာတော့ ban လို့နည်းနည်းကျွန်တော်ကျွန်နေရဲ့ဆိုပေမဲ့သုံးကောင်တစ်ကောင်ထိန်းတော့ထိန်းနိုင်လွတ်နိုင်မှာလား။ဒါပေမဲ့ဒီဘက်ကအကုန်လုံးပြန်ပြီးရောက်လို့ရောက်လာပြီ PS black အကုန်လုံးထိန်းထားသေးရယ်ဆိုပေမဲ့ဒီ enemy SK ကိုထားပါတယ်။အနေများရင် elite နောက်ကိုပြန်တုံးနေသူ့နဲ့ physical ဖြစ်ချင်တယ် finally ရဲသွားပြီ။ဒီတစ်ခါကတော့ AI e-sport အရန်ကိုအခွင့်အရေးကောင်းဖြစ်သွားတဲ့အခါမျိုးမှာဒီဘက်ကနေ atlas ကြာသွားခဲ့ပြီ ban လို့နောက်ကိုတော့ပြန်တုတ်ထားရင်အခါမျိုးဒီနေဒီဘက် star မလိုက်ပြီးတော့ပဲ light လုံနေတယ် gumi နောက်ကိုတော့ပြန်တုတ်ထားတယ် heavy shot ကိုပါဖွင့်ထားပြီးတော့ပဲနောက်ကိုအတက်တက်ကိုဆုတ်ပြီး tower ပါယူသွားသေးတယ်။ DS နဲ့ map ရောက်လာပြီးတော့အခါမျိုးက AI e-sport တစ်သိန်းလုံးမစ်မှာပဲ။နောက်ကနေ elite ဖြစ်တဲ့ damage တွေများနေပြီဆိုသူ့အနေနဲ့ view site ဖို့လို့လိုတယ် ban လို့တက်မှာဆိုရင်အရန်ကိုခက်ခဲသွားနိုင်တယ်အဲ့ခါမျိုးမှာသူနေနောက်ကိုပြန်ပြီးတော့ဆုတ်ထားသေးတယ် Galactico Rising နေနဲ့ကဒီ blue buff တွေပါကြော်ပြီးလုံနေတဲ့အတွက်ကြောင့်မလို့ ace နေနဲ့ blue buff မရှိဘဲနဲ့ကျွန်တော်တို့ဒီ game ကို blue ထပ်မှန်ပြီးတော့အသုံးချမှာလဲဆိုတော့ user oh my genie ပြေးဝင်တိုင်းနောက်ကနေ jump up play နောက်ကနေ elite နေနဲ့အကောင်းဆုံးပဲ blessing wave တွေခွဲထားရယ် feather air strike shut down ps ကျသွားခဲ့ပြီဆိုတဲ့အခါမျိုးမှာ ace ကိုတော့ဒီဘက်က oh my genie ရအောင်တော့ပြန်ဖြတ်ထားသေးတယ်ဗျဆိုတော့တစ်ကောင်းတော့ပြန်ပြီးပေးဆက်လိုက်ရတယ် AI e-sport ရဲ့ချက်ချင်း response တစ်ခုကတော့โซ่ပြောရမယ်ဗျာဆိုတော့ AI နေနဲ့ကျွန်တော်ဒီအချိန်ဒီမှာ map တွေ mega delay ပေးလိုက်ရတယ်ကျွန်တော်ဒီ orange buff တွေ power buff တွေကတော့ GR ကိုတော့ပေးနေအောင်ပါဗျာအဲ့ဒီချက်က age တော့အများကြီး struggle ဖြစ်လာနိုင်နေပေါ့နော်ပြောရမယ်ဆိုလို့ရှိရင်တော့ Galactico Rising နေနဲ့အခုလောလောဆယ်မှာသူတို့ရဲ့ဒီပုံစံကောင်းနေရဲ့နောက်ထပ် tower တွေထပ်မံယူဖို့ကြိုးစားနေရကိုတွေ့ရတယ် AI နေနဲ့လည်းတော်တော်လေးကို view site ပို့တော့လိုတယ်ဒီဘွဲက magic sentry သူနေ vision source စီးပဲပြလိုက်ပြီး7 minute ကျော်လောက်မှာဒီအချိန်ကအရန်ကိုခက်ခဲနေပြီဒီ e-sport တော်တော်လေးကိုဟိုပြောရမယ်ဆိုလို့ရှိရင်သူတို့ရဲ့ performance တွေပို့ပြီးတော့ပြသဖို့လိုအပ်နေပြီလို့တော့ကျွန်တော်အနေနဲ့မြင်နေကြမှန်ပဲဒီအချိန်ဒီမှာကျွန်တော် AI အနေနဲ့နောက်ထပ် lot တစ်ခုကို defense လုပ်ပြီးဒါမှမဟုတ် lane တွေအကုန်လုံးကို phasing လုံးမှာပဲအဆင်ပြေနိုင်နေပြဒါပေမဲ့ကျွန်တော် elite စီကတစ်ခါမှတော့မတည်ရသေးဘူးသူစီက blessing wave damage တွေဒါတကယ်ကြီး impact ဖြစ်လာမယ်ဆိုရင်တော့ 10 round ဖြစ်သွားနိုင်တယ် GR အနေနဲ့တော့ဒီအချိန်မှာလုံးဝဒီ snowballing type ကိုသွားမှာပဲဗျ map တွေအကုန်လုံးဖိပြီးတော့ဖြည်းဖြည်းချင်း push မယ်နောက်ထပ် lot battle ကိုယူပြီးတော့အမ်းဘူပဲကြိုးစားမှာဗျဆိုတော့ 7 minute timing ကတော့ GR အတွက်အရန်ကြီးကိုစောလုံးနေပေါ့နော်သူတို့အနေနဲ့ဂူမီရောထုတ်ထားတယ်ကျွန်တော်ဒီ oh my genie ဒီ PS ဆိုတဲ့အချိန်ဒီမှာ game 1ထက်အများကြီးပိုပြီးလှုပ်ဖြစ်နေရဗျာဆိုတော့ AI e-sport အနေနဲ့ ace အရန် struggle ဖြစ်နေရအောင်မှာကျွန်တော်ဒီအခုချိန်ကြီးတော့ power buff မစားရသေးဘူးဗျာဒါပေမဲ့ရအောင်ပေါ့နော်ဒါပေမဲ့ပြောရမယ်ဆိုလို့ရှိရင် ace ကိုအဓိကမထားဘဲနဲ့စော့မယ်ဆိုလို့ရှိရင်တော့ကျွန်တော် elite elite ကျန်သေးတယ်တော့ end up ဖြစ်နေရအဲ့ဒါတော့တစ်ချက်တော့တတိထားဖို့လိုတယ် ace နဲ့ light ပြီးတော့နောက်က ban ကို tank လောက်တာနော် damage လက်ပြတာ feather air strike တွေနဲ့ ps နဲ့ heavy spin နောက်ကတော့ပြန်ထွက်သားတယ်ဒီဘက်ကနေပြေးဝင်လာတယ် black ဒါပေမဲ့ frozen ဖြစ်နေတယ် maybe ace လေးပဲသူ့ရဲ့ power တော့ nature နဲ့ပဲအကောင်းဆုံး gm immune လောက်ထားတယ် flake ကသူ့အနေနဲ့တော့လွတ်တော့လွတ်နိုင်ပါသေးတယ် ultimate လေးရှိရဆို wine chat တုံးတော့မတုံးဘူးသူ့အနေနဲ့ဒါ shadow energy နောက်ကိုပဲပြန်ဆုတ်ထားသေးတယ်အဲဆို Galactico Rising တော်တော်လေးကို pr တွေပေးနေပြီဗျဆိုတော့ဒီ long battle
ယ်လေကျွန်တော်ဂျီယာအနေနဲ့ရသွားမှုတွေများတယ်ဆိုတော့ maybe နေနဲ့ဒီတစ်ခါမှာတော့ flare ကတော့မရှိဘူး120ကျွန်တော်ကိုးတောင်းဆိုတဲ့အချိန်တွေတခုမှာ elder နည်းနည်းပြီးအဲ့ဒီ oh now နဲ့ကူမြက်ပြည့်ချက်ဒီအောင်မှာတော့ပေးဆက်လိုက်ရတယ် Danu သူချင်းမပါလို့မှာလေ tweet တော်လေးတော့ကိုင်းနေဆိုမြဲသူ့မှာပြန်ပြီးတော့ tweet တက်နိုင်နေရှိလေရှိတယ်တို့ကြောင့်မလို့ Galaticos riding တခါက elder ကိုရသွားရဲ့အနေထားပြီးမှာတော့တော့ဆာယာလေးလောက်ယူသွားပြီဆိုတော့ AI Aiesport တို့အနေနဲ့ out of position တွေ follower damage တွေလုံးဝကို calculation တွေမှန်မှပဲဒီဘွဲကိုတို့အနေနဲ့ပြန်ကန်ပတ်ဖို့အလားအလာရှိမှာအရန်ကိုခက်ခဲနေပြီ Ace နောက်ကနေပြီးတော့ light လာတာက ban ကိုပြေဝင်ထားသေးတယ် okay PS ပါပါလာတယ်အရန်ကိုခက်ခဲနေပြီဒီဘက်က maybe အကောင်းဆုံးလာခဲ့ဖို့တော့ကြိုးစားရဲဆိုပေမဲ့ Ace အနေနဲ့တတရားပဲလွတ်သွားသေးတယ်ဗျဒီဘက်ကနေပြန်တက်လောက်ထားတယ်နောက်ကနေ Gumi ဖြစ်တဲ့ damage တော်တော်လေးနာတယ် maybe တော်တော်လေးမာတာတော့မှနားတယ်ဗျဟုတ်တယ် Gumi အနေနဲ့ဒီချိန်မှာ level 15လောက်ထိရောက်နေပြီဗောနော် leader နဲ့ level 13အဲ့ချက်တွေကအများကြီး different ဖြစ်နိုင်ရင်ဆိုတော့ဒီ lock ကိုကျွန်တော်ဒီ defense ဖို့အတွက်ကကြတော့လေဒီ blazing wave တွေ air strike တွေရှိနေသေးရဲ့ဆိုတော့လောတော့ဖြည့်ရှင်းနိုင်ဖြည့်ရှင်းကောင်းနိုင်ပေမဲ့ကျွန်တော်ဒီ lane တွေအကုန်လုံးတော့ပေးဆက်ရနိုင်တယ်ဗျအဲ့ဒီချက်ကတော့ AI Esports အတွက်အရန်ကြီးတော့ပျော်ဖို့တော့မကောင်းဘူးပေါ့နော်ဆိုတော့ Galaticos Rising အနေနဲ့ကလည်းပြောရမယ်ဆိုပေါက်ဆာအနေနဲ့တော်တော်လေး performance ကောင်းကောင်းကြီးပြရတယ်ပေါက်ဆာကိုကြောက်ရမယ်ဆိုပုံစံဖြစ်နေမှာပဲရန်ကိုဖြစ်နေအခုချိန်မှာ Maker Tower ထိမှန်ပြီးတော့ပေးနေရတယ်အဲ့ဒီခါမှာတော့ AI နေနဲ့ဘလိုမျိုးကြီး defend မှာလဲအရန်ကိုစိတ်ဝင်စားဖို့တော့ကောင်းနေပြီပြေးဝင်သွားတယ် Black ဘာလို့မှာလဲ perfect match ဆိုရဲနောက်ပြန်နောက်က Damper Play ပြေးပြီး White Shot Fandelin ဆိုရဲနေထိုင်မျိုး Ace ကောင်ကြီးပြတ်သွားပြီနောက်ကနေ Heavy Spin PS ဂျောင်းကက်တာအရန်ကိုလှပနေတဲ့အခါမျိုးကလောက်နေတဲ့ Blazing Wave တွေအရန်ခက်ခဲနေပြီ Damper K ဘာကြီးထိမှန်ပြီးတော့လုံးပြအောင်မလဲ Galaticos Rising နောက်ကတော့ပြန်ဆုတ်ခါတယ် AI နေနဲ့ 2 man down ဆိုရဲအခါမျိုးမှာနောက်ဆုံး Chris တော်ယူဘလိုမျိုးတွေထိမ်းပါလေဆိုတော့တတိထားဖို့လိုအပ်နေပြီသူတို့ရဲ့ Maker Tower နှလုံးတော်ပေးထားရတယ်နောက်ကတော့ Top Lane ရဲ့ Maker Tower ထပ်မံပြီးတော့ပေးလိုက်ရတယ် Galaticos Rising နောက်ဆုံးမှာတုံးမှာ Chris တော်ယူရိုက်ဖို့ကြိုးစားနေတယ် AI နေနဲ့လည်းတက်နိုင်လို့ Defend ဖို့ကြိုးစားနေတယ် Elite နောက်ကနေ Physical ဖြစ်တဲ့ Feather Air Strike နေနဲ့တတိချရဲဆိုပြီးမလဲသူတို့နေသူ့ကိုချမှန်းမသိသူ့အနေနဲ့လုံးဝ Target တွေပြောင်းနေတယ်ကဲအရန်ကိုမှခက်ခဲနေပြီဆိုတော့အနေထားမျိုးမှာဒီနေပြေးဝင်သွားတယ် Star Moon Band တို့နောက်ကတော့တက်နိုင်လို့စုံနေပြီအဲ့ခါမျိုးဘာကြီးထပ်မံပြီးတော့လုံးအုံးပါလေ Magic Sanctuary သူ့အနေနဲ့ Vision ရွာရဲဆိုကြောင့်မလို့တော့သူတို့ဘလိုမျိုးတွေပြန်ပြီး Map ကို Control ပါလေ AI Esport တော်တော်လေးတော့သူစဉ်းစားနေပြီဗျ second lot မှာရှိသမျှတာဝါရီအကုန်လုံးပေးဆက်လာရတာ AI Esport အတွက်တော်တော် pressure ဖြစ်သွားပြီဗျဟုတ်တယ်ဒါပေမဲ့ကျွန်တော်တို့ခုနကတော့ဒီ defensive side မှာကျွန်တော်တို့ kick နေတဲ့ air strike က damage output တော်တော်လေးများနေပြီဗျ gumi ကိုကျွန်တော်တို့ချလိုက်တဲ့အချိန်မှာတွေးတော်တော်ကိုင်းသွားတယ်အဲ့တစ်ချက်က AI Esport အနေနဲ့ကျွန်တော်တို့အများကြီးအလုံးလုံးဖြတ်နိုင်သေးတယ်ပေါ့နော်ဆိုတော့ asmara radar ကျွန်တော် maybe ရှိလို့ရှိနေနောက်ထပ် lot better တစ်ခုမှာကပြန်ပြီးတော့ရနိုင်မယ်ဆိုရင်တော့ AI Esport ထိုင်ရဲ့ round ဖြစ်သွားနိုင်တယ်ဒါပေမဲ့အဲ့တစ်ချက်ကမလွယ်ဘူးအဓိကဘာလို့လဲဆိုတော့ဒီ tower ကြီးအကုန်လုံးပေးဆက်လိုက်ရတဲ့အချိန်တွေတစ်ခုမှာ laning phase တွေအကုန်လုံးက GR အနေနဲ့ပါနေတဲ့ပိုင်းရောဆိုပြီးတော့ map ကို control လုပ်ထားတဲ့ပိုင်းတွေရော jungle resources တွေအကုန်လုံးက GR အနေနဲ့အကုန်လုံးသိမ်းထားမှာပေါ့ဗျာဆိုတော့ဒီ network sharing တွေပိုင်းမှာတော့ AI Esports အနေနဲ့အများကြီးပြန်ပြီးတော့ပေးရအောင်ပဲပေါ့နော်ဒီချိန်မှာ 50k 43k ဆိုတော့နည်းနည်းလေးတော့ကွာတော့ကွာနေပေါ့နော်နည်းနည်းမို့တော်တော်များများကွာနေရဗျာဆိုတော့15မိနစ် timing အောက်မှာကျွန်တော်ပေးဆက်လာပေးဆက်ထားရတယ်ဆိုတော့ဒီအောက်မှာတော့တို့ position ပြန်တည်ထားတယ်ဒီကဒီ low button ထွက်လာတဲ့အချိန်မှာတို့ကောင်းအောင်မုံရင်းဆိုင်ဖို့အတွက်ပေါ့နော်ဆိုတော့ပြောရမယ်ဆို Galaticos Rising အနေနဲ့အခုချိန်မှာမြေပုံရဲ့ကျွန်တော်တို့80ရာခိုင်နှုန်း90ရာခိုင်နှုန်းနီးပါးလောက်ကိုတိမ့်ပိုက်ထားတာတိမ့်ပိုက်ထားတာအဲ့ဒီအတွက်ကြောင့်မလို့တို့အနေနဲ့ map control တွေလုံးဝကိုလိုအပ်နေပြီ AI Esport အနေနဲ့တော်တော်လေးကိုမှတို့အနေနဲ့ကန်ပတ်ဖို့ဆိုတာကအရန်ကိုမှတို့အနေနဲ့လွယ်ကူနေမှာတော့မဟုတ်ဘူးဒါပေမဲ့တို့အနေနဲ့ battle အဝင်ထွက်ကလေးတွေကိုတော့တစ်ချက်ကြည့်ပြီးတော့ပတ်သက်ချင်ဆိုင်ရပဲကအဓိကလည်း omen chain ရဲ့နောက်ကနေပြီးတော့ဒီ shadow energy တွေ magic shot wave တွေကတော်တော်လေးဟိုဖြစ်တယ်ပေါ့နော် key tie position တော်တော်လေးတော့ကောင်းနေပြီဒါပေမဲ့ bando နေနဲ့တောင်းဆောက်တော့ light shot တွေတော့ပဲเนาะအပြောမှသူကနေနေ position ယူထားပြီးတော့ပဲအကောင်းဆုံးဒီကနေပြီးလော့ကိုရအောင်ယူကိုချိုးသားနေဆိုပြီးမလဲတစ်ခါက ban လို့နေတဲ့ဒါ map ကို full call ကောင်းတယ် flicker ပြေးဝင်ထားတဲ့ ban နေဒါပဲအကောင်းဆုံးပဲလုံးဝကို kick ကိုရအောင်အရင်ဖြတ်တာ feather air strike ဒါမရဘူးပေါက်စားနေတဲ့ kill speed ဘာထက်မဲ့လုံးမှာလဲ omen genie တွေးတော်တော်လေးကိုင်းနေပြီးတော့အနေထားမျိုး lane နေနဲ့ tamba play ဒီတစ်ခါမှသူ့အနေနဲ့ live ပြီးဒါတော့သိလို့မရတော့ဘူး ps နေနောက်ကနေ heavy spin ace နေနဲ့အကောင်းဆုံးတော့အချိန်ဆွဲနေတဲ့အနေထားမျိုးမှာရရှိတယ် ace နောက်ကတော့ပြန်ပြီးတော့ဆုတ်ထားရပြီ oh no ဆိုတော့အနေထားမျိုးမှာတော့ Galaticos Rising အတက်နိုင်ဆုံး live ကိုချိုးသားနေမယ်နောက်ဆုံးမှာတော့ let shot လိုက်ပြီกูมีเนี่ยจอเรา 1v1 อะไรนี่ท่าไทแมปမျိုးมาโอ้ปี้โดโดดหลุดตัวเลยดีก็รอลีนนี่เนี่ยแหละดีก็ดีฉုံเนี่ยโหลาเซนเนี่ยดีคุณน่ะว่าโอ้มายเจนี่โหลาจี้อ่ะครับอ่ะยังอันนี้ยายเลยส่วนนี้นะคลาวเนี่ยแบลซิ่งเววินโดเนเจอร์มาพ่นตาเลยนะมันแฟนดาลิน3แมนส่วนนี้เนี่ยเมกาเกกูมีแดเมจดิยังโหมาနေดิไอ้คาเมียวแทมแมนพี่โดเคลิสปีโอเคนาวเทกรอบมาแทมแมนพี่4แมนดาวน์ AI Esport ยังโหคักเคทัวบิโดมาแทปเฟ้ไล่ยาเลย Galaticos Rising နောက်ဆုံးမှာကကျွန်တော်တို့ Chris Throw ကိုပြေးရိုက်ဖို့အတက်နိုင်ဆုံးတော့သူတို့အမြန်ဆုံးနှုတ်နဲ့ပြေးလာပြီပဲဖြစ်ပါတယ်ဟိုတော့ကလည်း20 second လောက်ဆိုရဲနေထားတကူမှာ Creeway တဝေးနဲ့ Ace နေတဲ့ Time Bomb မှာပဲရှိနေတော့မယ်ဆိုတော့ Kid ကောင်းတယ်ဒါ Defense ကိုအတွက် A တော်တော်လေးတော့ကိုင်းနေ Ace Right အောက်မှာထပ်ပြီးတော့ပြေးရိုက်နေတယ်ပဲ Kid နောက်မှာကြောက်တော့ကြောက်သွားတယ်အဲ့မဲ့ Chris Throw တောင်းလျှောက်ချိုးရင်းနေပဲ Game Number 2မှာတော့ Galaticos Rising နေနေတော့နောက်တစ်ဆင့်ကိုတလန်းသွားခဲ့ပြီပဲဖြစ်ပါတယ်အရန်အောင်ကောင်းတဲ့ performance နေနေပဲ Galaticos Rising ကျွန်တော်တင်ဆက်နေတဲ့လူတွေကိုလုံးဝကို
performance အပြည့်နဲ့ excited အပြည့်ပေးခဲ့တဲ့ပွဲကောင်းတစ်ပွဲလို့တော့ပြောလို့ရပါတယ် AI eSport နေအကောင်းဆုံးပုံစံနေအကောင်းဆုံး performance နေအကောင်းဆုံး draft နေဆော့ကစားခဲ့ပေမဲ့လည်း game number 2မှာလည်းအဆင်မပြေသွားနေပဲအေးနှိမ့်ခဲ့ပြီးပဲဖြစ်ပါတယ်ကဲဆိုတော့ကျွန်တော်တို့ရဲ့